ကျေးဇူးတော်ရှင်အေကမဟာပန္နိတာဘုဟုဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိတ်တာဓမ္မယုံကြီးဘော့တွင်19ရက်12လ58ခုနှစ်၌ဟောကြားဆုံးမတော်မူသောဒုက္ခသစ္စာရှိသောပုဂ္ဂိုလ်တို့၏ညာ၌ထင်ပုံမြင်ပုံတရားတော်ဒီနေ့ဒုက္ခသစ္စာရှိတဲ့ခါမှာထင်ပုံကိုခေါ်ရတာပြဒုက္ခဒုက္ခရှိတဲ့အခါကျလို့ရှိရင်ဘယ်လိုကျွမ်းလာလဲဘယ်လိုမြင်ပါဘူးဒုက္ခဒုက္ခကိုမြင်တာလို့ဆိုတာဒါကြောရသိရမှာဒုက္ခဒုက္ခရှိတဲ့ပုဂ္ဂိုလ်ဒုက္ခဒုက္ခကိုကိုယ်ဉာဏ်နဲ့ကိုသံဃာဒုက္ခဒီကလာဘယ်လိုမြင်ရလဲဆိုရင်အော်ဒါဒုက္ခဒုက္ခကိုဉာဏ်နဲ့ကျွမ်းလာတာပါလားလို့ဆိုတာကိုယ်ရင်သိရတယ်နော်ဒါကြောင့်ဘာရမလို့ဒုက္ခဒုက္ခကိုကိုယ်တိုင်ကြည့်တယ်ဉာဏ်ရလို့ရှိရင်ဒါကိစ္စပြီးတယ်လို့လည်းမှတ်ရအောင်အဲ့တော့သံဃာတော်ကြီးဆရာဘုန်းကြီးကဟောသွားတော့ဘာရမလို့ကိုရှုထားတာနဲ့အွန်တူလေးကြီးလို့ထင်တယ်အဲ့ဒါမထင်ဘူးဒီလိုမထင်ဘူးလို့ထင်ဉာဏ်ရှိပါလိမ့်ဒီလိုထင်ကြည့်ရလို့ရှိရင်အဘုဒ္ဓဆိုးနေရမရှိပါလားဆရာဒီလိုသံဃာစိတ်ဆရာမှနေတယ်ဒုက္ခဒုက္ခမြင်တဲ့ဆုံးတော့ကိုပြမယ်တဲ့အဲ့တော့ကပထမဆုံးဟောရတာကဗာရဏလက္ခဏာဒုက္ခဒုက္ခဆိုတော့သူတို့ကနှိမ့်ဆက်တာကိုလည်းပထမနေရာဟောခဲ့မနေ့ကတန်တာဝရတာဆိုတော့ဒေဝရမဝေကုလသာမျိုးတွေကလောင်ပြီးရှင်းနိုင်တယ်လို့ယုံဉာဏ်တွေလောင်ပုံတွေမနေ့ကပြောခဲ့ဒီနေ့တော့ယုံဉာဏ်တွေကဒုက္ခဒုက္ခမြင်တဲ့ပုဂ္ဂိုလ်ကဉာဏ်နဲ့မှဒီလိုမြင်မှအမြင်မှန်ဆိုတာကိုသုံးသက်စိတ်ဆောက်ဟောရတယ်။ဒုက္ခဒုက္ခမြင်တဲ့အခါကျလို့ရှင်းရင်းဤဉာဏ်ဒီအမြင်မှန်တယ်လို့ဘုရားနဲ့ကိုတွေးကြည့်။တွေးကြည့်လိုက်ရှင်းရင်းမြင်မိတဲ့ပုဂ္ဂိုလ်များကရှင်းဝန်တာဖို့ပဲ။မမြင်သေးတဲ့ပုဂ္ဂိုလ်ကလည်းဘုရားလို့ရှင်းတယ်လေကိစ္စပြီးမှာပဲဆိုပြီးအတက်ဖို့ပဲ။မြင်မိတဲ့ပုဂ္ဂိုလ်ကတော့ဝန်တာဖို့ပဲ။မမြင်သေးတဲ့ပုဂ္ဂိုလ်ကတော့အတက်ဖို့ငမီရပုဂ္ဂိုလ်ကလည်းဝန်တာရဲ့ငမီရပုဂ္ဂိုလ်ကအတက်ကိုသရုပ်သာဒါကိုဖတ်ထားရမယ်တဲ့။ဒါမျိုးဆိုတော့ဒီတရားဟာတရားကျယ်ရည်ကြည့်ပြီးဆိုတာမှတ်ရမှာပေါ့ဗျာ။ဒုက္ခဒုက္ခမြင်တယ်ဒုက္ခဒုက္ခမြင်တယ်ပြညာနဲ့ဥပဒနာရှိနေတဲ့ပုဂ္ဂိုလ်များတို့ဒီဒုက္ခဒုက္ခကိုမြင်မှဒုက္ခပြီးမှပြနေတော့ဒုက္ခဒုက္ခမြင်လို့ဟာဘယ်လိုမြင်မှအမှန်တန်ဆိုတာကိုသုံးသက်သက်ရှားမှန်နေတယ်လို့ဒီကကျိုးတို့မှတ်ရမယ်ဒီကတော့ဆောက်ထားတာကပုဂ္ဂိုလ်တိသတ္တနာရှင်းနေတာလေညာနဲ့ဖြန်းလာတယ်ဘယ်လိုဖြစ်နေတာလဲဆိုတော့စိတ်ဝမ်းရရာချားတော့မနာမရတတ်တတ်ဆိုကျင်းနေနေတာပါလားလို့ညာထဲမှာချမ်းအော်ဆက်လို့ပဲတခါတော့ဒီတရားလေးကတခုစုပ်ပြတ်သွားပြီနောက်တစ်ခုပေါ်လာကြံပြီအဲနောက်တစ်ခုစုပ်ပြတ်သွားကြံပြီအဲနောက်တစ်ခုအစ်စ်ပေါ်လာကြံပြီအော်စိတ်ကြီးငါလွယ်တယ်လို့ပဲတခုစုပ်ပြီးတခုပေါ်အဲဒီပေါ်လာစုပ်ပြီးနောက်တစ်ခုပေါ်အဲဒီပေါ်လာစုပ်ပြီးနောက်တစ်ခုပေါ်ဒီလိုလွယ်ပြီးတခါလာငံနေဖြစ်နေတော့အော်ဒုက္ခလွယ်နေတာပါလားလို့ဆင်လာရတယ်တခါကျဒုက္ခတွေလည်းလည်းနေတာပါလားလို့သစ္စာဒုက္ခတွေပေါ့ဗျာအဲဒီသစ္စာဒုက္ခတွေကတဏှာဒုက္ခစိတ်ပါပြီဒုတိယစိတ်ပြည့်တာတော်သေးရဟာဒုတိယဒုက္ခစိတ်ပါကြနော်တတိယစိတ်ပြည့်ပါလားတတိယဒုက္ခစိတ်ပါကြနော်အင်းဒါကြောင့်ဒါရမတွေစိတ်ကြီးနဲ့လဲနေကြလို့မလဲဘူးလားအဲဒီလိုလဲနေကြလို့ညာငယ်မှာဩဒုက္ခမကြီးကတစ်ခုချုပ်တစ်ခုဖြစ်တစ်ခုချုပ်တစ်ခုဖြစ်တခုချက်တခုဖြစ်စိတ်တယ်လည်းချက်တော်ကြတခုကချက်လာကြ။ဒီလိုညာလာမှာတခါတော့ခန္ဓာကိုယ်ထဲမှာကြည့်လိုက်တဲ့စိတ်ကြည့်လိုက်တဲ့စိတ်တွေကဒီလိုလဲနေတယ်။ရုပ်ကြည့်ကြတဲ့ရုပ်တွေကတခုချက်တခုဖြစ်နေလဲပြုလိုက်တာကညာထဲမှာသင်တော့ဒုက္ခဆက်ကြီးလဲနေတာပါလားလို့ဆန်း။ဘယ်လိုဆန်းလဲ။ဒုက္ခဆက်ကြီးလဲနေတာပါလားလို့ညာထဲမှာသင်လိုက်ရှိရင်ဘယ်ဆိုရံတော်ရောက်သားတို့မနာမရတတ်တတ်သူရှင်ကြီးစေကြမှာညံတော့လိုက်ရှင်တော့ရှင်ရရှိ
ရှိတဲ့ပုဂ္ဂိုလ်မှာဒီလိုငံနဲ့ခံရဒီလိုငံနဲ့ခံရလို့ရှိရင်ဘုန်းကြီးတွေဓမ္မတွေကတကယ်ဘာမှမြင်နေတာမဟုတ်ဘူးဒုက္ခပြည့်လဲနေတာမြင်နေတာပဲလို့ဆိုလို့ရှိရင်အဲ့ဒါဒုက္ခတစ္ဆာမြင်လဲကြဓမ္မတွေကဒုက္ခဒုက္ခမှန်သိဒီတကလားမျိုးရပုဂ္ဂိုလ်တွေဖြစ်တတ်ကြဒီဘုရားရှင်နဲ့ဒုက္ခဆက်လဲနေတာကိုသင်ပြီးတက်ဆုဒုက္ခဆက်ရပ်ပါမှာပဲမရပ်ဘူးဒုက္ခဆက်ကဘာမှဒုက္ခဆက်ကြီးလဲနေမှာပဲနောက်ကျတော့ဘယ်နဲ့ဆက်သွားဒုက္ခဆက်ရပ်ဆဲအင်းဒုက္ခဆက်ရပ်ဆဲကတော့ပရမနိဗ္ဗာန်ကဒုက္ခဆက်လဲတာနောက်ဒုက္ခရပ်တာဆိုတော့ဒုက္ခဆက်လဲတာကိုမြင်နေတော့ဒုက္ခမြင်တာဒုက္ခဆက်ရပ်သွားတာမြင်လိုက်တော့ဒုက္ခမြင်တာပြန်လာဒုက္ခဆက်လဲနေတာမြင်လာကဒုက္ခဆက်ရပ်သွားတော့ဒုက္ခမရှိတာမြင်နေတာကအဲ့ဒါမြင်လို့ရှိရင်ခွန်ဤပုဂ္ဂိုလ်ဟာတရားဓမ္မကိုသေလိုပါတရားပုဒ်ဒီတတ္တဝါစကံတို့ရောက်နေတဲ့ပုဂ္ဂိုလ်ပဲလို့ဒီလိုထင်ရတယ်ဒါဆိုရင်ကဘာမှမရှိတဲ့ဒုက္ခကိုခရီးဟောတော့မှာပါရောဂျော်ဒီဒုက္ခတုတ်ဖတ်တာမှာအဲ့ဒီတော့ဓမ္မရေဘုရားကလည်းငကောင်းများစွာရပောင်းများစွာဆိုကြလို့ပဲတန်ပြီးထားလိုက်တော့ရောဓမ္မကိုခံနိုင်အောင်ဆက်လိုက်တဲ့အခါကျတော့အင်းဒုက္ခပြန်ပြီးပြတ်သွားပြန်ပြီဒုက္ခပြန်ပြီးပြတ်သွားပြန်ပြီဆိုတာလေးကတစ်ဆက်ဆက်နဲ့ရောကျော်တော့ဘယ်နေလုံးများဘာငါလဲအင်းဒါတွေကလည်းပထမဖြစ်တဲ့ကြတဲ့ဒုက္ခကမဖြစ်ခဲ့လာတာလဲဒါကနောက်ဖြစ်ခဲ့လာပြန်ပြီနောက်ဖြစ်ပြလာကြမျိုးဒုက္ခကိုလာနေရတာမျိုးဒီကကာလဒုက္ခမင်းတယ်လို့ဖြစ်ဒီကကာလဒါကြောင့်ဒုက္ခဆိုကြည့်တော့တားဆိုကမရပါနဲ့ဆိုတော့မရဘူးဒုက္ခဆိုလည်းငါကြီးမြင်မှတ်တယ်မဲ့ဒုက္ခဆိုကြည့်ရရက်ပါရက်တော့ခါကျတော့ဒုက္ခပေါ်သေးရဲ့အဲဒီလိုမြင်ရမယ်ဆိုပါလားဒါကဒုက္ခမြင်တဲ့ပုဂ္ဂိုလ်ကြီးအမြင်ဆိုပါလားဒါကြောင့်ဒုက္ခဒုက္ခမြင်တဲ့ပုဂ္ဂိုလ်အချင်းဒုက္ခဆက်လဲနေတာမြင်ဒုက္ခဒုက္ခဒုက္ခမြင်တာလေဒုက္ခဆက်ရသွားတာမြင်တဲ့ပုဂ္ဂိုလ်ကနိရောဓဒုက္ခမြင်တာလေဒုက္ခဆက်လဲနေတာမြင်တာကဘာလဲဒုက္ခဒုက္ခမြင်တာသိမလားဒါကရသွားပြန်ပြီဆိုတော့နိရောဓဒုက္ခမြင်တာဆိုတော့ဒါနဲ့ဘုရားဉာဏ်နဲ့ဆုံးဖြတ်ချက်ချပြီးတရားဓမ္မတွေကမြင်ကြတော့အော်ဒါဒုက္ခဘုန်းကြီးကြီးအမှန်ကနေဆိုချပြီးဘုရားတော်ဘုရားတော်ကိုသို့ဖန်းပြောနေတဲ့တွေ့သို့ဒီကံဆိုရင်ကျမ်းကြွယ်ရှိသေးတယ်ဆိုတာကိုတန်မြတ်ဆောက်ပြီဒီလိုမြင်တဲ့ပုဂ္ဂိုလ်ဆက်ပြရဗာတန်ရမမထားနဲ့အင်းဒီလိုကြားလဲဆိုရင်ဖြင့်မြတ်တိတ်ဆံဒိဋ္ဌာတေကဆိုတဲ့နေရာဟာဒုညမဆိုင်တဲ့နေရာပဲလို့သာဆုံးဖြတ်ချက်ထားတယ်တပည့်ကအမေကျော်ဝေဘွားရိမိစ္ဆာရိဟိမျိုးတွေဟုတ်လားကဲ။ခန္ဓာကဘုရားမရတဲ့နေရာဌာနမှာနောက်ဆက်ဖြစ်ရမယ့်အလုပ်မျိုးတွေဒါတွေကဘုန်းတော်ကမဆိုင်ဘူးလို့တရားကျော်တို့ဒီလိုမြင်ပြီးဆုံးဖြတ်ချက်ချရမယ်။အာဃာနဲ့တော့တောမတူနေပါဘူးခင်ဗျာတပည့်တော်ဘုရားရဲ့ကူးနေရာလေးလို့ရှင်ဇာတိကရာမရဏရှိနေသေးတာပဲရှင်ဖြင့်ဒုက္ခဆက်ကိုပြန်မရှိဒုက္ခဆက်ပြန်ရှိဆိုတော့ပြန်ပြီးပြန်ပြီးဆက်ပြန်ပြီးတက်ပြန်ပြီးဆိုတာကအာဒုက္ခဆက်ကြီးလဲနေတာမြင်ပြန်ပြီးမြတ်ရံဤသုတိကရဒုက္ခသေးစိတ်တော်ဉာဏ်လို့ရှိရင်လည်းဒါသိင့်တက်သွားတာနောက်ကဒုက္ခသေးတွေတော့ပြန်ကြည့်ဒီပြန်ပြီးဒုက္ခသေးစိတ်တော်ဉာဏ်ပြန်သိင့်တက်ပြန်နောက်ကဒုက္ခသေးတွေတော့ပြန်ကြည့်ဒါကြွယ်နော်ဒါကစိတ်တော်ဉာဏ်လို့ဆိုရတယ်အဲဒါကလောကလိုက်ထုတ်တယ်ဆိုလို့ရှိရင်အော်ဒါတို့ဉာဏ်ဆုံးလိုက်ကြပဲလို့သုံးတယ်ဆိုတော့အဲ့ဒါကြတော့ပြိဋ္ဌာန်မရှိတော့ဘူးဒီကစိတ်တော်ဉာဏ်လို့ရှိရင်ဖြင့်ကျောင်းဒီကရာပေါ်တဲ့ပြမအဲမြတ်ကဆိုတဲ့အရာမှတပါးတရားဆရာမရှိဘူးတပါးကြဒါကဉာဏ်ဥစ္စာတွေကဆိုအလုံးကြီးတဲ့ချက်ခဲဆိုတာပေါ်လာမလာဘူးလားဘယ်တော့ငါနဲ့ဘယ်တော့ဆုံးဖြတ်ချက်စဖို့အလုပ်ပါလားဆိုတာပေါ်လာအဲ့တော့ဒီကငါဝန္တာရတဲ့ပုဂ္ဂိုလ်ကသာဟုတ်ပါဝန္တာကဆိုတဲ့ပုဂ္ဂိုလ်ကလည်းအိုးဒီလိုဝန္တာရမယ်ရောက်ဖို့တဲတဲ့ကြံပါတော့လားဆိုပြီးကလာတကယ်ဆိုတို့ပြုဝရိယရည်ကျန်ခံပြီးငံတွေ့ဆိုတဲ့ဇလာရမှာပေါ့တပည့်ကြီးရမလားဒါရင်ဒါဖြင့်ငံနဲ့ခြံုံပေါ်ရလား
ဘုရားရှိခိုးတော့ဘာဆက်ကြည့်လဲနေတာမင်းကနောက်ဘာလို့ဆက်ပြန်ဆက်ပြန်ကြရလဲရှိနေပြန်တော့နောက်ဘာလို့ငမလို့ခင်ရတယ်ဘုရားဆက်ရက်ပါမှာရက်ခါရမြင်တော့ကိုအသေးသေးလေးစုံငင်းလို့သိမ့်သွားသေးသေးလေးစုံငင်းလို့သိမ့်သွားတော့ဟောဒုက္ခဆက်ရက်ပါလေတော့မြင်ရပြီလို့မဆုံးနိုင်ဘူးဒါကြောင့်ဒုက္ခဆက်မြင်လာတော့ဒုက္ခဒုက္ခပိုင်းခြားတယ်ဒုက္ခဆက်ရက်တာမြင်လာတော့နိဝေဒကိုညာနဲ့မျက်မှောက်ပြုတာရှင်းမလားအဲဒါဖြင့်ရဇေကိုယ့်အကိုဆုံးဖြတ်ချက်ဆန့်နေတဲ့အလုပ်ကိုဘုရားမဲနေကြရလို့ဟုတ်တော့ဘယ်လိုဆိုရဘုရားကိုဆုံးဖြတ်ချက်ဆန့်နိုင်တဲ့အလုပ်ဖြစ်လေတော့ကြောင့်လေဒီဒဂရမတွေမှာဆရာဆရာဆရာမလိုတော့ရဇေလိုလေဘုရားဆုံးဖြတ်ချက်ကဘယ်အခုသာဘုရားတခင်ကရုဏာကြီးအတုတွေတွေကိုဆရာဘုန်းကြီးကကျေးဇူးနဲ့ဒုက္ခနဲ့တဲ့ပုဂ္ဂိုလ်ဒီလိုဉာဏ်နဲ့ငယ်လို့ပြောတာ။ဘာကြ။အဲဒါကြောင့်တက္ကသိုလ်ကြီးရဲ့ဓမ္မတွေရှင်မကံကြီးရလိမ့်မယ်ဆိုတာရော။ပြောတာတော့ကိုယ့်အကိုဒုက္ခဆက်လဲတာလဲကိုသိတာ။ရက်တဲ့ပုဂ္ဂိုလ်လည်းကိုယ့်အကိုရက်တာရော။အဲဒီလိုတဲ့သူနေတဲ့ပုဂ္ဂိုလ်တွေဒုတိယကြလာတဲ့ခါကျလို့ရှိရင်ဖြင့်တဲ့။ဘာမှဒုက္ခအဖြစ်သိဉာဏ်မရှိဘူး။ရှိရတယ်။အဲဒီတော့မှတန်ဖိုးဝိသိကိစ္စကြာပါတော့ပြောတာများမျိုးနဲ့တရားကျော်တွေကကြောက်เสียလန့်เสียမလို့။လေတဲ့လား။ဒါမသိတဲ့ပုဂ္ဂိုလ်တွေပြောလို့ဆံပြတ်ချက်ချထားလိုက်ပြီးတော့ဘယ်လိုဆံပြတ်ချက်။အဲဒီဆံပြတ်ချက်ထားတာကာယံဒါဖြင့်ဒါရမလို့။ဘုဒ္ဓဘိသဗ္ဗထာနာညာနဲ့ခင်မလို့ပြောတာနော်။ညာနဲ့ဒီလိုဆံရမယ်ဒါနဲ့ခန္ဓာကိုယ်ကြီးကဘာခန္ဓာကိုယ်လဲလို့မေးလို့ရှိရင်ပရိစ္ဆေသမုပ္ပါဒ်ခန္ဓာကိုယ်ကြီးလို့ဆိုရမှာ။တခါကြခန္ဓာကိုယ်ကြီးကဘာခန္ဓာလဲ။ပရိစ္ဆေသမုပ္ပါဒ်ခန္ဓာကိုယ်ကြီးဆိုတာမှတ်ပါလား။နော်။ပရိစ္ဆေသမုပ္ပါဒ်ခန္ဓာကိုယ်ကြီးလို့မှတ်ကြတာဟုတ်တာပဲတရားဓမ္မတို့။ပရိစ္ဆေသမုပ္ပါဒ်ခန္ဓာကိုယ်ကြီးဆိုတာသင်္ချာ။နောက်ကအတုဘကမသိတဲ့ဝိညာဉ်ကြောင့်အတုဘရကနောက်ကုသကားဟုလို့တောင်းနေရှိကြတယ်ဗျာ။ဒါကြ။အင်းဒါကအတုဘကမသိတဲ့ဝိစ္စ။မသိလို့ပြောကြတဲ့ကုသကားဟုလို့တောင်းနေရမရှိဘူးလား။ရှိတယ်ကြပါတော့ကြ။အဲ့ဒီကံတွေကဝိဇ္ဇာသစ္စာသင်္ခါရကြီးပါလာကြ။သင်္ခါရသစ္စာ။အော်ဒုသနာစိတ်တွေပေါ်လာတာ။အော်နောက်ဘကဝိဇ္ဇာသင်္ခါရလုတ်တဲ့စိတ်တွေပါလား။ဘောလား။ပြန်မလားအဲသက်တနာမှာဝိညာဉ်ဆိုတဲ့စိတ်တွေမပေါ်ဘူးလားတရိစ္ဆာန်ဝိညာဉ်နဲ့ပုဂ္ဂိုလ်ဝိညာဉ်နဲ့စိတ်တွေငုံငုံရှိအဲတရိစ္ဆာန်ဝိညာဉ်ဆိုတဲ့စိတ်ပုဂ္ဂိုလ်ဝိညာဉ်ဆိုတဲ့စိတ်တွေဟာအဝိဇ္ဇာသင်္ခါရကြောင့်ဖြစ်တာဒါကြောင့်ယခုကောင်ဗုဒ္ဓဘာသာရေကံမှာဖြစ်ပါလာတယ်တရိစ္ဆာန်စိတ်ကလည်းနောက်ဘဝကဝိဇ္ဇာသင်္ခါရကြောင့်ဒီသင်္ခါရဆိုတဲ့ဘာသာမှကိုစာလုံးဆုံးမြင်မှာကံမူပါပဲဒီကံကဖြစ်တာလေမတိလို့ကံကြီးကံကြီးလို့စိတ်ပေါ်လာတာရင်းနေတာဒါကဝိညာဏပြည့်စွာပါတယ်အာဒါကြောင့်ဒီဝိညာဉ်ရှိတဲ့ခန္ဓာကိုယ်ထဲမှာအခုရှိနေတဲ့နာမ်လို့တည်းဟာလေဒီဝိညာဉ်နဲ့ဆက်သွယ်နေတာမဆက်သွယ်ဘူးဝိညာဉ်ကလေးစိတ်ကစိတ်ကြုပ်လည်းဖြစ်တယ်စိတ်ကြံဖြစ်တယ်စေတိတ်ဆိုတဲ့နာမ်လေးလည်းဖြစ်တယ်ဝိညာဉ်ကဘာလို့ဖြစ်တယ်အဲ့ဒါကဓမ္မရေကနာမှာဝိညာဉ်နာယုတ်ဖြစ်နေတယ်ဆိုတာကအကျဉ်းချင်းပြောပြတယ်။ဉာဏ်ချင်းလို့မပြောရပါဘူး။ဉာဏ်ချင်းကဒီမှာဒီပရိစ္ဆေသမုပ္ပါဒ်ကထုတ်လို့ပြီးပြောပါမယ်။ဒါကဓမ္မရေကနာကနာယုတ်ဖြစ်ပြီးဒီကာလကလည်းကစေတုတ္တကာမကိုယ်ကကာယဆိုတဲ့သက်လာနာ6မျိုးရပါလား။လာလားမလား။လာမှာရောသက်လာနာ6မျိုးရ။မျိုးလုံးတွေနားလို့မကောင်းတော့ဖလျားတို့ကိုတို့စိတ်တို့ပေါ့ဗျာမနာတော့ဟာရယာစုနော်ဒါကရဏမနာရဏဆိုတဲ့စိတ်တွေပေါ့ဗျာအင်းဒါကရဏတွေကနာမျိုးလုံးကိုနားရမကောင်းတော့ဖလျားတို့ကိုတို့စိတ်ဒါကပြိတ္တိစိတ်ကိုဒါကယခုခါမှာအထုကလေးပေါ်လာတဲ့စိတ်သူကလည်းအာရုံတွေပေါ်လာတဲ့စိတ်တွေပေါ့ဗျာမရှိဘူးလားအင်းဒီခဏကမျိုးစိတ်နားနာကောင်းလေရာစိတ်ကိုစိတ်ဆိုတာတွေဟာဘုရားကပေါ်လာလို့မတော်ဆိုတော့ဟိုနာမည်ရှိလို့ပေါ့နာမည်မရှိမ
ဘောဝိဆိုတာကအထင်ရှားမြင်သာပြီ။နောက်ရှိသူကမျိုးလုံးရှိနေရမှာရှိနေနှောင်းရှိနေတယ်ဆိုလို့ရှိရင်တရားဓမ္မတွေကနှောက်ကလည်းအနှံ့တွေ့ကြတာ။နောင်းမျိုးလုံးကလည်းဆင်းတွေ့ကြ။အင်းနားရတဲ့အတန်းနဲ့တွေ့ကြ။မကောင်းတာနဲ့တွေ့ကြ၊လေယာဉ်လည်းရကြတယ်၊တကူရတဲ့ဖယ်လေးနဲ့တွေ့ကြ။မနာစိတ်ကလည်းကြံကြံစီကြံနဲ့တွေ့ကြဆိုတော့ဖတ်တတ်ဆောင်မျိုးရလား။မလားဘူးလား။ဒါကဖတ်တတ်ဆောင်မျိုးရဖတ်ထားတာ။ဖတ်တတ်ဆောင်မျိုးတွေ့တာတွေ့ကြနဲ့တွေ့တာတွေ့လို့ရှိရင်ဇင်အကောင်းဆုံးရမလားမရဘူးလား။အန္တရာယ်အကောင်းဆုံးရတာဝေဒနာဖတ်တတ်ဖြစ်ရ။ဒါကြ။ကံကြီးကဒီကနေ့ဆက်လာတာပြတ်သေးတယ်။ဒုက္ခဆုံးကြီးမှာဒီကနေ့ဆက်လဲတဲ့ဒီရောက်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 ပေါ့ဗျာ။ဒုက္ခဆုံးကြီးလဲနေတာတွေ့လား။ဒါမေဝေနာပစ္စယဝေနာခံရလို့ရှင်နေစိတ်ကြံကြဘူးဆိုတော့တဏှာက။စိတ်ကြံဆိုတဲ့တဏှာလာပြီးဆင်းရဲတဲ့ဓမ္မတို့မရမကဘူးချင်မရမကစားကြံဆိုတော့ဥပါဒဏ်ရ။ဥပါဒာရတဲ့ပုဂ္ဂိုလ်ဒီတရားဓမ္မတွေကာယကံမရှိကမနောကံနဲ့ကျူးစားလို့မရဘူး။ဒါပြန်ဥပါဒနာပစ္စယကမ္မဘောဆိုတဲ့ကာယကံရှိကမနောကံနဲ့မလာဘူးလား။ရှင်းမလား။အဲ့ဒီကံတွေဒီကားလိုက်ဆိုလို့ရှိရင်တရားဓမ္မတွေကအော်ဒီကံတွေပြုလို့ရှိရင်ဖြင့်ကမ္မဘောပစ္စယအာဇာတိဆိုတဲ့ပြိဋ္ဌေကမဘောကအနာဂတ်ဘောဇာတိလား။မလာဘူးလား။ရတိလာရဲ့ရှင်ဟောရာမရမတွေအကြံကျင်းလို့လက်သေးလားအဲမလွတ်တော့တခါကြဇာတိကရာမရမတောင်းလေဇာတိကပြိဿတမုပ္ပတ်ကြီးဆိုရဲလားဆိုတော့ဒါကယခုအတိတ်ဘဝလို့ဆရာဘုန်းကြီးရှင်းတယ်ဘုရားကံဃာရကဘာလဲဒီကဇာတိရာမရမကမရဘဝဆိုတာရာမရတွေကသိချင်အာဒါဖြင့်ဒီဘုရားတို့ဒုက္ခမကြီးဆက်လက်နေတာ။ဒါနှခုလက်နေတာဘာလို့မတော်မေးတဲ့ခါကျတော့ဒကာဓမ္မတွေသူကြီးကအတိုင်းပဲတဲ့။ဝိညာဉ်ရဲ့နာယုတ်ရဲ့သဗ္ဗနာပပဝေနာတနာဥပါဒါကဒါဒီကဲမလဲဘူးလား။ဒါနှခုပါလေ။ဒီခုလက်နေတယ်ဆိုတာတော့ကြာ။ဒါလေဒါကြောင့်ဒီစုခုကလည်းဘုရားကရာနေတယ်ဆိုတော့ရှိတော့ဘယ်ရမလဲတနေ့လုံးမှာဘာရမလုံနေကြတယ်ဆိုဒီစုခုလှုပ်ပါဖြင့်တာပဲခင်ဗျာသိပါမလားဘယ်နှခုလှုပ်ပါဖြင့်စုခုလှုပ်ပါဖြင့်တော့စုခုလှုပ်ပါဖြင့်တော့ဒါရယာဒီဉာဏ်ကြီးရံတဲ့ဖြစ်တဲ့ပြန်ဘယ်ရလို့တော့ဝိညာဉ်လို့ပြလာရမှာလဲဒီကနေ့လုံးနဲ့နေ့လုံးလို့ပြလာလို့ပေါ်ရတော့ဖြစ်ပြီလေ။တပည့်ကသာတကောဖတ်ကဝေဒနာလာကြတာဖြစ်ပြတယ်။အဲဝေဒနာကကနာလိုက်လာတယ်။ကနာနဲ့ကဥပါရံလိုက်။ဥပါရံကမေဒီကလာကာယကံစုကံလိုက်ပြန်တော့။အဲ့ဒီဖြစ်ပြတဲ့ဒီကရာကတန်လို့ဖြစ်ပြခြင်းနဲ့တိတိကျကျရှိပြီးတခါဒကာရမတွေလက်ပြီးလာကြတာဒီပေါ်ကနာပေါ်လာမှာ။မပေါ်ဘူးလား။အဲနာဘကံနဲ့အင်းကျောင်းကဖတ်ကံနဲ့ပေါ်ဘူး။ဘောရလည်းဖတ်ကြလားဖြစ်ကြလားဖြစ်ပါပါဘုရားဒါပြရောဓမ္မတွေဘယ်ရှင်တော်တာဖြစ်ဖြစ်ဒုက္ခဖြစ်ဖြစ်ပဲပေါ့ဒါပြရောဓမ္မတွေရှုနေရတဲ့အဖြစ်တွေတွေရှုနေရတာဒီဒီပြိဿဓမ္မပါကူရှင်မျိုးတွေကလွတ်ပါတယ်ဒါပြဘာသက်သာတယ်လို့ဟမ်ဒုက္ခဒုက္ခတွေပဲလွတ်ပတ်ပြီးကြလားရှုနေရတော့အော်ဒါပြရဒီလိုဝိုင်းပြီးကြလားခန္ဓာကိုယ်ထဲမှာရှိနေရတဲ့ဓမ္မတွေကလည်းဒုက္ခစိတ်တွေရှောက်ရှုနေရတာပါလားဆယ်နှစ်ရဥမာဝေဒနာရှိတဲ့ပုဂ္ဂိုလ်ကလည်းအတ္တတိကဝေဒနာမရှိဘူးလားအဲဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာကဒုက္ခဝေဒနာဒုက္ခဝေဒနာအဆောက်ရှိနေဒုက္ခဝေဒနာဒုက္ခဝေဒနာနဲ့ဝေဒနာသုံးပါးမရှိလားဗျာအေးဝေဒနာသုံးပါးရှိတဲ့အာဒုက္ခပေါ်လာတယ်ဒုက္ခကိုကြည့်ရတာဘာတွေ့အာဒါခါကြည့်ကြရတာကတော့ဒုက္ခပေါ်လာတာဒုက္ခရှိလိုက်တယ်ဒုက္ခရတယ်ဒုက္ခဝေနာလို့ရှိလိုက်ပြန်ဒုက္ခဝေနာမလို့ဖြစ်ပြတ်သွားတယ်ဥပ္ပဒါဝေနာရဲ့ပေါ်လာကြတယ်ရှိလိုက်ပြန်တော့အဲဒါကြောင့်ဒီပြည့်ပြတ်သွားတာကဘာကုမရှိသေးတာဝေနာတွေရလို့ဆိုရင်ဝေနာပြည့်စရာပေါ်လာတဲ့ကမာလည်းရှိပါဦးမယ်ဆိုကြတော့လေအစင်းအစင်းမြင်တဲ့ကမာအစင်းနဲ့အစင်းမြင်တဲ့ကမာပဲရှိလိုက်တော့ပါဘူးအတန်တာဝေနာရှိလိုက်ပြန်
အရင်ရှိတဲ့ကလည်းဖြစ်ပြက်နောက်ရှိတာဖြစ်ပြက်တယ်ဒီပဲရှိနေရတာဖြစ်ပြက်ဒီဝိပရိနာမလက္ခဏာဒုက္ခဒေသံဆိုတဲ့အတိုင်းသိရတာပြက်တာဝိပရိနာမလက္ခဏာပဲဒါကဘာဖြစ်တာရှိနေရကြုံဒုက္ခဒေသံရှိနေရကြုံဒီကရာနေတော့အရင်ကဒီဒုက္ခရှိနောက်ဒီဒုက္ခရှိနောက်တော့ကနာတဲ့ရာဥပါဒံဥပါဒံနဲ့ဆွဲပေးကြီးကရှိရမလဲကလောကစိတ်ဆိုးတဲ့ကောင်ဆိုတော့ရှိလိုက်တော့ဘာတို့တခါကြာဘယ်ရာဥပါဒံကာမေရှိရပြန်တဲ့ကောင်ကဘာတို့လဲကာယကံရှိလိုက်ပြန်တယ်လားဒုက္ခကံရှိလိုက်မနောကံရှိလိုက်အဲနောက်ကပြန်ပြီးရှိပြန်တော့လေတော့ကျင်းကသေရာလို့ရှိတဲ့ကြောင့်လည်းဘဝဝါရတဲ့ဆိုရှိတဲ့ဆိုတော့ရုပ်ရဲ့ရှိကံကလည်းနာမှုဒီကြံလို့ရှိတာဟုတ်လားရုပ်ရဲ့ကြံရှိကြလားအဲ့ဒီကိစ္စကတော့ကြောက်ရုပ်ရှိလိုက်အနံရှိလိုက်ရှိလိုက်တော့ရှိစင်မှာရှိဒီကကြောတော့ဒုက္ခကြည့်လဲနေတာရှိတာပါလားရှိစင်မှာရှိပါရဲ့နေတာရှိပါလားအတော်ဘုဒ္ဓံဒီဒီကကြည့်သိပြောပြီအဲ့တော့လေတော့ဘာရှိနေကြတာတော့လို့မေးရင်ပြေတတ်ကြဘယ်လိုရပါလဲဒုက္ခဖြစ်နေတာကိုရှိနေတာဆိုဒုက္ခဖြစ်နေတဲ့ပေါ်လာတဲ့ဒုက္ခရှိနေတာနောက်လာတာလဲဒီဒုက္ခဆက်ကဖြစ်အကြောင်းပြုဆက်ပြီးပေါ်လာတဲ့ဒုက္ခကိုရှိတာတော့နောက်ကပေါ်လာတာရောဒါဖြင့်ဒုက္ခဖြစ်နေတာကြီးကိုမနာမရလဲနေတာကြီးကိုရှိနေတာဒီဒါဒုက္ခသစ္စာရှိတယ်လို့ညာလမ်းမှာခံလိုက်ပါရမလားဘာလို့ရှိနေဒုက္ခသစ္စာလို့ရှိနေတယ်လို့ဉာဏ်ထဲမှာခံလိုက်လို့ရှိရင်ဘယ်နဲ့ဒီဒုက္ခတွေကရှိနေရတာနောက်ဆုံးလို့ကြတာဘုန်းကြီးတွေကဓမ္မတွေကအော်ဒီဒုက္ခငိမ့်မအေးမှာပဲလာဘူးငိမ့်မအေးမှာပဲဒီဒုက္ခမလို့ကျမငိမ့်မှာပဲဆိုပြီးကြလားမလို့ကျမဉာဏ်တွေပေါ်လာတဲ့ခါကျတော့ဒီဒုက္ခကြီးကအကုန်အတတ်မလဲတော့အဲ့တော့ဒီကနေ့ဒီကြံခဲ့နေတာရှိရတယ်လည်းမဟုတ်လားနောက်တော့ဒီဒုက္ခဆက်ကြီးရတာကဘယ်နဲ့ဆက်တော့ဒုက္ခဆက်ရတာမရဘူးလားရတာတော့ခါကျတော့ဒုက္ခဆက်ကြီးရသွားပါလို့ဓရမတွေကသိလိုက်တော့ဓရမတွေဒီပစ္စုပန်ခန္ဓာလို့ပြောတော့ဒီရှင်းပြောရပါတယ်အေးဝိညာဏရဲ့ကလနာဖတ်တာဟုတ်လားဒီလိုမျိုးတဏှာရတာဟုတ်လားအခုဝေဒနာကနာဥပါဒံကံမရှိဘူးလား။ဒါငွေအားလုံးကောင်းတော့ဘယ်လောက်ကို။ရှင်မဲရှိတယ်လို့မှတ်ထားကြမှာ။ဒီရှင်မဲကရှင်နေကြတာ။ဒီရှင်မဲကဒေသာဉာဏ်နဲ့စစ်ဆေးလိုက်တဲ့အခါကျတော့ဒါကြွေပါရင်းပြင်။ရှင်ပြတာကဘာသစ္စာ။အော်ဒါရှိရှိတဲ့ဒုက္ခသစ္စာနဲ့တွဲနေကြတာ။မဆင်းနိုင်ဘူးလား။ဒီကဒုက္ခသစ္စာကငါကဒီဒုက္ခသစ္စာစိတ်တယ်ဒီဒုက္ခသစ္စာရှိရတာ။ဒီလောကဒုက္ခဆိုတာဒီလောကဒုက္ခပဲ။အဲ့ဒါဒုက္ခကြက်လဲနေတာကြီးခါလို့နေကြရ။ကျန်။ဒုက္ခကြက်လဲနေတာကြီးရှိနေတော့အင်းဒါသဂါရမကိုပြိစ္ဆာသမုပ္ပါခန္ဓာ7မျိုး။ပြိစ္ဆာမျိုးက။အဲဒါရေရပါဒီခန္ဓာကိုလေ။ဇာတိပရိစ္ဆေလေဇာတိကဒီဘဝမှာဒါရကံရှိကံဒီပြ။ဒီကအတူရှိရတာကိုမတူဘူးတော့ဒီပြန်ဟဲ့။မတည်လို့ဒီပြန်မနဲ့ဘူး။ဒါကဒါရေကျော်ဘုန်းကြီးကအဲမနေ့ခန္ဓာကိုယ်ထဲမှာရှိဟေးရှိရှိကြက်ကြက်ရှိသေးသမှဆိုတော့ကြက်ကြက်ရှိလေလေဖြစ်တဲ့ဒုက္ခကြီးဆက်လည်နေတာတွေ့လေ။အရင်ရှိရတယ်ဖြစ်တဲ့နောက်ကတွေ့ကြနော်။အဲတွေ့တာတွေ့တဲ့ဒုက္ခဆက်ရှိရှိနေ။တပည့်ကဥမာဆက်ပင်းကြီးတစ်ခုကိုတရားဓမ္မတွေကဥမာမယ်အရှင်ဘုန်းကြီးတစ်ခုလဲနေအရှင်ဘုန်းကြီးကိုထုံးမှတ်ထားလိုက်ကောင်းနေတဲ့ဆွေကြီးလေးနဲ့မှတ်ထားတယ်။ကိုယ်နဲ့ကြတာရှိလို့ဆိုလို့ရှိရင်ဒီဘုန်းကြီးကဒကာရမကကိုယ်နဲ့ကြတာရှိဆုံးမတဲ့နေရာကိုယ်နဲ့ကြောက်ရောက်လိုက်ထုတ်လိုက်ပါမယ်။နောက်တစ်ခါပတ်လဲလာမှန်းဒါထုတ်လိုက်။နောက်တစ်ခါပတ်လဲလာလား။ဒီမှာငါးရောက်လာတဲ့ဒုက္ခတွေကိုယ်ထုတ်လိုက်။ဘယ်မှာ။ဘယ်လိုလဲကြမလား။ငါးရောက်လာတဲ့ဖြစ်တဲ့နေရာဒုက္ခကြီးကအဲ့ဒါကိုကိုယ်ထုတ်လိုက်ရောက်ရောက်လာတဲ့ဒကာကြီးကိုယ်ထုတ်လိုက်ပါမယ်။အာနာရရနာရလာလဲဝေဒနာရလာအဲဝေဒနာရှိလိုက်ဆိုတော့ဘယ်လိုရှိရှိဒီခဲကလက်ပါဒီခဲကမလို့ဖြစ်ဆိုတာတော့ဖြင့်တရားကျွဲကောင်းကောင်းဖြေနပ်အဲဒီလိုရှိနေတော့တရားဓမ္မတွေကမရှိနေကြုံမေးရမနေ့ဖြေတာဒုက္ခဆက်လဲတာရှိနေတော့ကြာ
ရှင်းလားအရင်ဒုက္ခဆိုတော့ဒုက္ခဆိုတော့တွေ့တယ်လားအဲဒုက္ခဆိုတော့ဒီကနေ့ပြင်မဲ့ဆက်သေးလားအဲဒါကဒီကနေ့ဒီခဏခဏကြောင်းနေနေတာရှိနေတာပဲဆင်းလားမလားဘယ်လိုဆိုကြပါဒီကနေ့ဒီခဏခဏကြောင်းနေတာရှိနေတာခန္ဓာကြီးကဩဒါကြီးကတစ်ခုလုံးခေါ်ကြတာဒါကစပြီးဒါတစ်ခုလုံးခေါ်ကြဟုတ်ကြပြီလားအဲ့တော့ခေါ်ကြတာဒီလိုလေးလုံးပေါ်တာကြီးကအဲဒုက္ခကြီးတွေ့နေတာဒုက္ခဆက်လဲနေတာတို့ကိုပေါ်လာဒုက္ခဆက်လဲနေတာဒီကနေ့အဲဒါကအရှင်ကြီးရဲ့တရားဓမ္မတွေရဲ့ရှိတော့ကိုယ်ဒုက္ခဆက်လဲနေတာကြီးကိုကိုယ်ဒီကြံလဲငင်းနေရတဲ့တွေ့ကိုယ်ရုပ်ဆိုကိုဉာဏ်တော့ကိုယ့်ကိုယ်ကိုဆက်လဲပါကြောင့်ပါလေကိုယ့်ရုပ်ဆိုကိုဉာဏ်နဲ့ဘယ်လိုဆိုဆိုတာကိုဒုက္ခသစ္စာကြီးကိုသဘောကျလားဘယ်လိုဒုက္ခသစ္စာကြီးပါဖြစ်လဲအင်းကိုယ်နဲ့နာကိုကိုကြည့်ကြံသေးရဲ့ကိုယ့်လက်ကကိုသဘောကျတယ်ကိုယ်လက်ကနေရတဲ့တန်းတဲ့နေရတဲ့ခန္ဓာကြီးကိုသံသစ္စာနဲ့စိတ်လာမလားအဲဒီသံသစ္စာစိတ်နဲ့လာပါရဲ့တဲ့ဒီဒုက္ခသစ္စာကြီးကတတ်ဆုံးဘုံချုပ်ပါသံသစ္စာနဲ့စိတ်လာတယ်ဝါမလို့ခြင်းနဲ့စိတ်လာရင်ပါဖြစ်သွားဒါရင်ချုပ်သွားဘာမျိုးစုံပါအဲဒါကြောင့်ခန္ဓာကြောက်တယ်လားဆိုတော့ဒါကြီးကခန္ဓာဝေဒနာကြောက်ရယ်ရရှင်ဘုရားပါပါလေအတားလည်းတော့ခံနိုင်တယ်ဒုက္ခလည်းအဲဒီဒုက္ခဆိုကြည့်ကြတရားဓမ္မတွေနေရင်ဆက်ရှိဆက်ရှိဆက်ရှိဟုတ်လားလက်ရှိနေရင်မကြနဲ့ကိုယ်ဒုက္ခကြီးကိုမြင်တဲ့အခါကျတော့ဘုန်းကြီးတရားဓမ္မတွေကဩတကယ်ရုပ်ဆိုကြည့်တာဘောဟာဒါကိုဆိုတော့စက်ထုံဥဒ္ဒဘာတိဖြစ်သက်ကုန်ကြပါသက်ကုန်ဉာဏ်သက်ကုန်ဒီဥဒ္ဒဘာတိဖြစ်ပေါ်လာပြီကိုယ်ရုပ်ဆုပ်ကိုသိလာတဲ့ဉာဏ်သက်ကုန်ဖြစ်လာရှင်းမလားဘာသက်ကုန်ဘာသိရပါလဲကိုယ်ရုပ်ဆိုဆိုတော့ကိုယ်ရုပ်ကိုသိချာကြည့်စမ်းမှာဘာသက်ဆိုင်ရှင်းလိုက်ပြောလိုက်ရှင်းလိုက်ပြောလိုက်ရှင်းလိုက်ပြောလိုက်ဒုက္ခသစ္စာကြီးတပည့်ကြအဲပြောလိုက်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 ဒုက္ခသစ္စာကြီးဆိုတော့ဒီလိုရုပ်ဆုံးများရှိသေးတယ်ကိုယ်တည်းကိုဉာဏ်နဲ့ဘောမျိုးကိုဘယ်လိုမေးရတာကြာရမေးပြီအခုပါလာရနာရအခုမေးပြီတော့အခုပါလာရရေးခေရအခုပါလာရဦးတော်ရဲအဲ့တော့ကိုယ့်စိတ်ကအခုမေးရဲ့ကုသေအခုပြည့်ရဲ့ကုပြည့်ဆရာကြီးတိတော့ကိုယ့်လူဆိုကိုသိအော်ဒါသူတော်မှအဝိဇ္ဇာကနာတန်ချက်ပြီးတော့တွေ့တွေ့ရကြုံရဆုံးရတာကိုတဲ့ဆိုတဲ့အဝိဇ္ဇာကနာကြီးတန်ချက်တယ်ပါလားဘုရားကမင်းနာဝန်သူဘုရားဝန်သူမင်းနာနာတာအဲ့ဒီကနာတော့ကလည်းဘုရားရုပ်ဆိုဘယ်လိုတော့ရုပ်ဆိုပြီးသူသိသွားပြီဆိုပြီးအနာမကတ်တော့နာကတ်သေးရမကတ်ဘူးတခါတော့ဘုရားသရဏခွေရတာဘုရားနာကဆွရတာပဲနှုတ်ဆက်တယ်အင်းဆက်ဆက်ကြကြတာဗုဒ္ဓမတို့ဘုရားကနေပြီးတနာဆုတ်တဲ့ဥပါရံဆုတ်တန်ဆုတ်ဆိုပြီးတော့အနာကစာတုဇရာမရဏကိုလာသေးရဒါကြောင့်နာဂကရုတ်ကိုမျိုးစရာအဲဒါကြောင့်မပြောင်းဒီအေးဆိုးတက်တာကိုမက်ကပယ်ဆိုင်ဘယ်လိုလဲအလုံးစင်းတာကိုမက်ကပယ်ပြီးကြတာလားဆရာကတော့ဒါကဒုက္ခနဲ့တဲ့ပုံကိုပယ်ရမယ်ဒုက္ခမှနာမတဲ့ပုံမှာဘယ်နိုင်တဲ့ဆန်းရဲ့တတ်ပြီကိုမရှိပါဘူးဘယ်နိုင်တဲ့ဆန်းရဲ့တတ်ပြီကိုမရှိပါဘူးဘယ်ဒါကြောင့်ဒီကနေ့ကိုကြည့်ရတာဘာစိတ်ဟာကြည့်လဲနော်။ငါကလည်းငါတော့ငါသွားနေတယ်။ငါပြောနေတယ်ငါဆိုနေတယ်ငါသမဂ္ဂကိုကလည်းသိက္ခာရှင်ရဲ့စိတ်ပါလား။သိက္ခာရှင်ကရေတဲ့ရှင်ရဲ့စိတ်ပဲ။ရေတဲ့ရှင်ကဇင်နာရှင်ရဲ့စိတ်ပါလား။ပေါ်ပြီးမှသိက္ခာရှင်ရဲ့စိတ်ပါလား။ဟောအလေသာရှင်ရဲ့တရားလေးပါလားတဲ့။ဘယ်လိုသိလဲ။အခုတော့ဒါလေးပြောမယ်။ဒီကေသဘောဒုက္ခကိုပြောပါလား။တပည့်ပြဒုက္ခသစ္စာတွေတော်လာတယ်လို့ဉာဏ်နဲ့ဆင်းလာတာကိုတဲ့ဒါဒုက္ခသစ္စာဉာဏ်နဲ့ပုဂ္ဂိုလ်ကိုဆင်းလာတဲ့ဒုက္ခသစ္စာဉာဏ်နဲ့ပုဂ္ဂိုလ်ကတော့ဘုရားကမဂ္ဂဇ္ဇနာဘုရားကဇ္ဇနာဘုရားကဇ္ဇနာကငါဘုရားကဇ္ဇနာမျိုးဆိုပြီးငါပေါ်လာဒုက္ခသစ္စာမပေါ်ဘူးငါဥစ္စာကံမျိုးဆိုတော့ဒုက္ခသစ္စာဆိုကငါလိုက်ကြတာအင်းငါပေါ်လာအင်းငါဒီကားလို့ဆိုငါပေါ်လာနေဆိုတာရောအဲဒါကြောင့်ဆိုကြရဒုက္ခဒုက္ခမဟုတ်လားအဲဖြူဖြူပြတာရောမဟုတ်လားအဲဒါလည်းငါလဲအဲဒုက္ခကိုပြီးတော့ပုဂ္ဂိုလ်ပြီးပြဒုက္ခဒုက္ခကိုမြင်မြင်လက်ပြရတာဘယ်လိုမမြင်တော့ဘူးဒီအလုဆံဝင်တဲ့အခါပေါ့ကွာအလုဆံဝင်တဲ့အခါဆိုတာမဟုတ်ဘူးနော်အလုဆံဝင်တဲ့အခါကျတော့
ဒုက္ခဆရာလဲနေတာကြီးတယ်ကြီးတာတော့ဗလားဆရာတကားဆိုဒီဆုံးပေါ့ဘယ်လာရတာဒါစိတ်တော်ပေါ်တော်မှဟင်္ဂဟစိတ်ကဘာလို့ဒီလိုရဒုက္ခဆရာကြီးလဲနေတာလည်းတွေ့ရဟင်္ဂဟစိတ်မြဲနေဖြစ်ပြတ်နောက်ပေါ်လာတာဖြစ်လိုက်ပြန်နောက်ပေါ်လာတာဖြစ်လိုက်ပြန်ဟင်းပြစ်ပါလာတာဖြစ်လိုက်ဖြစ်ပြတ်နှစ်ပါလာတာဖြစ်လိုက်ဘုံပါလာတာဖြစ်လိုက်ဟင်းလို့ပါလာတာဖြစ်လိုက်ဘယ်ကြလိုက်တာလဲသိကြအောင်ပါလာတာဖြစ်လိုက်ပြန်ဟောအဲနောက်ကဆရာပြန်ပေါ်ပြန်တော့ဒါကဘာလို့လဲနေဘုရားကကဆက်ပြီးမယ်လို့တဘောပြဘာလို့လဲဘုရားကကဆက်ပြီးမယ်ဘုရားကလာနေတယ်ဒီဘုရားမှာအနာကလည်းမကူးသေးဘူးဗျာပြန်မှမတူသေးဘူးမတူရဘူးဘုရားဒီကံကကြီးကဗာနေပြနေတာလို့တော့ဘာမှလာတဲ့တက်ကိုဆိုတာဒီဟာမှမြန်မာအာတော့ဘာမှမရှိဘူးနော်ဒုက္ခဆက်လဲနေတာလည်းရှိတာပဲဒါနဲ့ရှိတယ်ဒုက္ခဆက်တော့ဘာလို့မရှိကိုယ်ရမယ်တော့ပြည့်လိုက်ပြန်တယ်ဘာလို့လဲ။ကိုယ်ရပြန်တော့ပြည့်လိုက်။ကိုယ်ရပြန်တော့ဆိုကြတယ်ဖြစ်ပြီးဖြစ်တာ။အန္တရာယ်လည်းလိုက်တော့အကံရရ။အဲဒီကောင်ကနောက်ကပြန်ကံရတယ်နောက်ကပြောရတဲ့ဆိုကြတယ်ပြန်ရတယ်။အဲပြောတော့ကံရပြည့်လိုက်ပြန်တယ်။ဒီဒုက္ခပြည့်လဲ့နေတာ။ဒုက္ခတားရှိသေး။အဲကိုယ်ရပြန်တော့ဒုက္ခဆက်လဲနေတာ။ဘယ်လောက်ကံလဲ။တခါကြအဲဒီမင်းပြောကြမ်းကအဲဒီလမ်းကြီးလမ်းလမ်းကအဲဒုက္ခကျက်လမ်းကငါတကားတကားကျက်ဘာမှမရှိဘူးအဲဒီတော့ငန်းနားမှာရှိလို့ခန္ဓာမှာရှိလိုက်တဲ့ခါကျတော့ဒုက္ခကျက်လဲရာမှတကားတခြားမှမြင်ရဘူးဆိုရင်ဒီပုဂ္ဂိုလ်ဟာတတ္တဝံသူကပုဂ္ဂိုလ်ဒါကြောင့်အဲဒီဒုက္ခကျက်ရတာပြကြတော့ဆက်ဆူရဖြစ်ကြတာရတဲ့ကောင်ကိုရလိုက်ကြတာလေဒါကြောင့်အင်းဒါပြန်ခင်ဗျားတို့ယခုကမှဒုက္ခဆက်ဘယ်နဲ့ဆက်လဲနေတယ်ဆိုတာကိုပြိဋ္ဌာန်ကသင်ကြလိုက်တယ်ဒကာရမကကောင်းကောင်းသင်တယ်ဘယ်နည်းလဲဒါသင်တော့ရမယ်ဈာမလည်းလို့ရမယ်ဘယ်လိုလဲဒုက္ခမှာဒကာရဆက်ကြမရှိဘူးဘယ်လိုလဲဘယ်မှာကဖြစ်ပြမဟုတ်ဘူးဒါကမှဆောင်းနေတစ်ခုကြည့်လိုက်အာလည်းကလည်းဆိုတာဖတ်ကြည့်လိုက်ကြမယ်အဲ့ဒါမှပြောကြ။အာဒါမှပြောကြ။ဥပါရမပြောကြ။အဲကံပြောကြ။အဲဒီကံရောက်တော့လမ်းဆောင်ကိုကြလာ။ဟင်းဒုက္ခမြောက်ရှိတာမှဆိုတော့ကံကရှိပြန်တော့ရှိပြန်တာရှိမှန်ရှိနေတဲ့ဒီဘက်ပြန်ရကြ။ရုပ်ရှင်ကဒီဘက်ပြန်ရကြ။ဒါကြောင့်ဒါရေတွေ့နေကြ။ဒါကိစ္စ။ဒုက္ခရင်းရှိနေဒါရေတွေ့။ဒုက္ခဆက်ရှိလဲဟောတာတွေ့တာ။ဒါကြောင့်ဒါရေတွေ့တာ။အဲဒါကြောင့်ဒီလိုလူပြန်ဒီကစားလာမျိုးကြတာလည်းပါပြီပါလားတာကမျိုးကြတာအဲဖြစ်ကုန်ကျမ်းမမျိုးကြတာဘာမှလည်းမရှိတာလည်းပြန်လာရှိသေးတာဘာမှမရှိသေးဘူးဆိုတာကကျေနပ်အဲတကယ်တော့ဘာမှလုံးမကြပါလို့ငရောင်းလို့ဆိုတော့လက်ကိုလုံးနေတာလက်ကိုမလုံးမပြုတ်တော့မြေသားလုံးလုံးနေတယ်စင်းရလုံးလုံးနေတယ်ဟုတ်လားအပေါ်ပြတ်တယ်ကိုတကင်းနဲ့ညံ့နေတယ်သမီးပြန်ခါနေတယ်သစ္စာလည်းဆဲနေတယ်သစ္စာရောက်နေတယ်ပြည့်စက်ခူကြဒါကလည်းတဲ့ကိုယ်စိတ်နဲ့ကိုယ်ရဲ့ကာရတစ်ခုဆက်လိုက်တစ်ခုစားဆဲလိုက်တခါအစားထိုးရလို့ပြတ်သွားလိုက်ဒါပဲပဲလက်ကငင်တာလက်ကလည်းလုံးတယ်ဟောအတင်းဖြစ်ကြတာဒုက္ခဆက်လဲနေတယ်လက်ကငင်တာကလည်းအလုံးလုံးနေကြတယ်စားလိုက်တာဆိုလုံးလုံးနေကြလောကီမြင်ရမယ့်တက်ကြရကြဒုက္ခဆက်လဲနေတယ်ဆိုတာမြင်လို့ဆိုရင်အဲ့ဓာဒီသားလို့ဆိုရင်ဒုက္ခဒုက္ခမြင်တဲ့ပုဂ္ဂိုလ်ဒါကြောင့်အဲ့ဒီမြင်တာများဒီဒုက္ခဆက်ပြီးလဲနေတာမြင်မှများလာပြီဆိုမှပြန်ကိုယ်ဒုက္ခကိုတုလို့ဒေရကြတာကိုယ်မသာကိုတုလို့ကိုယ်တေကိုတုလို့ကိုယ်ဒုက္ခကိုတုလို့အင်းဒီဒုက္ခကြီးရဆိုရင်ဒေရနဲ့ဖြစ်ပါမလဲဒေရနဲ့လွတ်ပါမလဲဆိုတော့ညာဟာတကားဆိုတော့ဖြတ်အဲဘာဖြစ်လို့ဖြစ်လဲ။မြင်နေရတာ။လက်ကရင်းနေရလားနဲ့။ဘယ်တော့ကြက်တာငရုံ။ဘယ်တော့လက်ကငရုံဆိုတော့ဉာဏ်ကဘယ်နဲ့ဆက်။ဆက်လာတဲ့အခါကျလို့ရှိရင်ဖြတ်လို့လေဖြစ်လို့ဒါကအဝိဇ္ဇာနဲ့တဏှာကပါလို့လေ။ဒါကဉာဏ်ဖြတ်လို့လေ။ဘယ်ရမနာဆိုတော့ဖြစ်လို့ဒါကပါလို့လေမဟုတ်လား။အဲကြာတော့ဆက်လာမှာဖြတ်တဲ့အခါကျတော့ဖြစ်လို့ဒါလည်းဆက်တယ်။ဒီကဒုက္ခလည်းဆက်။ဘယ်နဲ့ဆက်ရ။ဒီလိုလာဆက်ဆက်ကလည်းဆက်ကြည့်ကြတာမလားဗျာအဲဒါကဘာရမေတ္တရာကတည်းကဆိုတော့ဒီလိုကမရှိပါလေမိစ္ဆာ
ဘက်ကထိုင်တယ်အဲအဲ့ဒီနိဗ္ဗာန်ကိုခင်ဗျားတို့အရင်ကြည့်နေတဲ့ပုဂ္ဂိုလ်ကဒုက္ခနဲ့လည်းမတွေ့တော့ဘူးအဲဒုက္ခနိဗ္ဗာန်နဲ့တော့မတွေ့မတွေ့ဘူးအဲဒုက္ခနိဗ္ဗာန်နဲ့တရားဘုရားကတော့ကျေရနေကအာလံတော်ရမကိုပြုတ်ပြီးဆုံးမခြင်းဒုက္ခနဲ့တွေ့တယ်ဆိုမှဒီကတဏှာကိုဥပါဒံကိုတံပြဲထုတ်တာမဟုတ်ဘူးလားဒီစိတ်တွေကအနာဂတ်ကြောင့်ကိုထုတ်တယ်တရားရမတို့ဟမ်အနာဂတ်ကျုပ်ပြတဲ့တရားတွေတရားကျေလာပါဦးဘာလို့ကရမရမဘယ်လိုလဲအကျဉ်းဆောက်အောင်လုပ်တာဒီပါလေမတော်တဲ့ဒုက္ခဆက်မြင်နေညာပြန်လားအကျဉ်းဆောက်အောင်လုပ်တာအဲဒုက္ခဆက်မြင်နေညာပြန်လားအဲဒီမှန်လူသားလို့ဆိုရင်ဒုက္ခဆက်ကိုတန်းကြားတဲ့ဒါလည်းဒုက္ခပဲဒါလည်းဒုက္ခပဲဒါလည်းဒုက္ခပဲဆိုတော့သူ့စိတ်ထဲမှာဒုက္ခကိုမပါတော့ပါရဲ့မပါတော့သူပေါ်လာပြီးဒုက္ခကြီးသူအပိုင်းစားတဲ့ကြံ့လိုက်ဒုက္ခမှာတော့ဘာမှမရှိဘူးဆိုပြီးတန်းကြားလိုက်တဲ့ဥစ္စာသူကဒုက္ခဒုစရပြညာဒုက္ခဉာဏ်နဲ့တန်းကြားလိုက်တာလို့ဆိုတာဒါပါပဲတပည့်ကြအဲဒီကလည်းတန်းကြားလိုက်ပြီးနောက်တော့ငယ်သေးဒုက္ခရဲ့ဆုံးနောက်ကဓမ္မရရအင်းဒုက္ခနဲ့ဓမ္မရဆုံးသွားတော့ဒုက္ခလေးပါရှိတယ်မကအမသားလည်းကြံလို့တော့ဒုက္ခဆိုင်ရာမှာမျိုးရအစားဖို့တပည့်ကြအင်းငရေဆုံးနေတဲ့ငံကလည်းလက်ပြညာကလက်ပြညာပြောက်ဘယ်လိုနေကြလဲအဲ့ငါဘာသာမဆိုင်စစ်ပါမပြောင်းလို့ဆိုတာငံပြောင်းလိုက်တော့မိဗ္ဗံရဲ့မဆိုင်စစ်ပါဆိုတဲ့မဉ္ဇဏ်ရဲ့ဒါကြတဲ့အမှန်ကန်လို့ဒါကြတဲ့အခါကျတော့ဒီပုဂ္ဂိုလ်ကတရားဘံပုဂ္ဂိုလ်မဟုတ်ဘူးဖော်လာတာလည်းတရားဘံဆိုတဲ့ကြာတာမဟုတ်ပါဘူးတပည့်ကြအဲ့ဒါဒကာရမရေလို့အရေးကြီးဆုံးကညာထဲမှာဒုက္ခဆက်ပြီးလဲနေတာမျိုးလို့အရေးဟာချင်းအတော်အရေးကြီးတယ်လို့ပြောတယ်ဆင်းလားအဲ့တော့ဒကာရမတွေတရားပြန်တဲ့အခါဆန်းကြည့်ခန္ဓာရဲ့စိတ်ကြီးရုပ်ကြီးရင်ကြီးစိတ်ကြီးရင်ကြီးဝေဒနာကြီးကြီးသူ့ဉာဏ်ကြီးတရားဟောတာရုပ်ရှိခြင်းရှိကြရမလား။အာဝေဒနာရှိခြင်းရှိ၊စိတ်ရှိခြင်းရှိ၊ဒုက္ခသစ္စာရှိခြင်းရှိလို့ပြောရမလား။သင်္ခေတဒုက္ခသစ္စာရှိတဲ့။တပည့်ကသင်္ခေတဓာတ်ရုပ်ရတယ်။တပည့်ကသစ္စာပြုတ်မှာပဲ။တပည့်ကအဲဒီကံတရားနာကြတဲ့ဓမ္မကိုမှတ်ထားကြကြပါ။သစ္စာပြုတ်မှာပါရင်ဓမ္မကိုဩဝါဒပုသုတ္တရုဆိုတဲ့စာတွေငါကနှစ်သက်မှုတွေလာရမယ်။အဲဒီပြတ်မပြေသေးတဲ့ပုဂ္ဂိုလ်ချင်းဒီကတရားမှာတရားထုတ်လို့ရှိရင်ဒီလိုနောက်ကြရမှာပဲမဟုတ်သေးရဘူးဒီပြတ်နေတဲ့တရားတွေဒီကရရမှာလည်းဒါဆင်းရဲဆင်းဆင်းဟုတ်လားဒီလိုဒီပြတ်ကမြင်မှမမြင်ပါဘူးရဆိုတဲ့ပုဂ္ဂိုလ်ကြတာချင်းဒီကရအထုတ်ကျင်းတော့ရမနေ့ကနေ့ကနေ့ကနေ့အထုတ်ကျင်းအာမမြင်သေးပါဘူးဆိုတော့ရှင်မြားအထုတ်အဲဒီကရမြင်လာလို့ရှိရင်ဒီပြင်ကလည်းသုလကံနဲ့ကြတော့ဝါရံတိုင်းမှာဒီဝါရံကလေးကနှလုံးမှာမရဘူး။ကြာလို့လေးကနှလုံးဆိုတော့ဗျာ။တာဝိကရဲ့လေးကနှလုံးကိုမရ။တာဝိကရဲ့ရှင်သားရဲ့လေးကနှလုံးကိုမရ။အဲ့တော့ဒီတွေ့တဲ့တွေ့ခဲ့။ဒါကကျေဘူး။လေးရတာကဉာဏ်တိုင်းနေတယ်ဆိုတော့တော့မဆုံးသွားဘူး။အဲဒါကသူ့တူနဲ့လည်းလက်ရှိလို့ဘယ်နဲ့မတွေ့တာဒီကလေးကြီး။သူ့ဆုံးတိုင်းမှာတွေ့တာလို့ရှိ။ဒီကိစ္စကတော့ဆရာကနေတွေ့ပြီးကြတာကိုကြည့်လိုက်တာနဲ့ပဲ။ဒီကောင်ကရပြီ။ကြတယ်လည်းဖြစ်တဲ့သူပဲ။မဆိုင်မနေရပဲတွေ့လို့ပြောတာလေ။တပည့်ကြ။အဲ့တော့တွေ့တဲ့တွေ့လို့ရှိရင်ဒီဘဝမှာလည်းမဆိုင်နဲ့ဒီဘဝပဲလေးကတည်းကတွေ့တဲ့ဘဝကိုယ်နဲ့ဆုံးမဘဝဆိုပြီးစိုးစားကြလို့။ဒါတည်းကဒုက္ခတွေ့နေပြီသူ။တပည့်ကြ။အဲဒါကြောင့်ဒုက္ခဒုက္ခဆိုတာဘာသာလို့မလဲနဲ့တရားဓမ္မတွေကြောက်နေတဲ့ဒုက္ခစိတ်ကိုလဲနေတာကိုနင်းနေလို့ရှိရင်ဒါဒုက္ခဒုက္ခနင်းတာ။အခုကျလည်းအခုကျလည်းကြာနေတယ်ဘာကျလည်းကြာနေဖြစ်ပြတယ်။ဘုရားအကျေကဘုရားကတည်းကအဲဒါကြီးကနေလာဦးပြင်းလို့ရှင်ဒါဒုက္ခသစ္စာတွေ့နေတာပဲတဲ့ဘုဒ္ဓသစ္စာကစေတနာရရားကြားတဲ့မနာနဲ့ကတ္တသူကျင်းကြီးကြီးကျင်းနဲ့ဆင်းရဲဆန်းငါရှိတဲ့ဒါတုန်းကလည်းဒုက္ခဆက်လဲနေတာအခုတော့အဲနောက်တည်းနေတဲ့ကကိုယ်ကမှဘယ်လိုနေကြပါလဲဟဲ့မနာပြနေကမှဘယ်လိုနေကြပါအဲလူပြေနေကြတာဘယ်လိုများလို့ပဲအဲဒီလိုလည်းပြောတာကဘယ်လိုများလို့ကြာနော်ကြကြပြန်တော့ဟောဒါတွေကနေတော့တောရတနာဆင်းနေပြန်တော့ဒါမှလည်းရှိတာဒါကြော်လို့မရှိသေးဘူးဒါမှမရှိတာဆိုရင်ဒါမှမပြောလာဘူးဆိုရင်ကဒုက္ခဒုက္ခကိုတန်းချဘူးလို့မှတ်တယ်အဲလောကကြီးကအနတ်ကိုပြောလိုက်လို့ဖြစ်တဲ့ဒုက္ခဒုက္ခလည်းရှိဒီမှာပြောကြပြန်
ငါရဲ့လူကောင်းတဲ့လူကြမ်းတဲ့လူကြည့်ပြန်လူကြမ်းတဲ့လူကြည့်ပြန်ဒါကြောင့်မရတာသူတို့အာဒါကြောင့်ဆက်လည်နေတာကသူတို့ပဲဒါလည်းဆက်ကြလားဒုက္ခကိုဆက်လည်နေတာမှတကားတကားပြပါသူတို့အဲ့ဒီကညံတဲ့ညံလာလို့ရှင်းဘုရားကိစ္စကရာနာနဲ့သူပြနေတဲ့တကားကိုအမှန်ဆန်းလာတာလေအဲ့ဒါကတင်ကုန်ပင်လေအခုကိုပင်လေအခုနဲ့တောက်တယ်ပင်လေအခုကိုအဲမင်းမလေးလို့ဆိုရင်ပင်လေအခုနဲ့အခုကိုနဲ့ပြင်မင်းမလေးလို့ဆိုရင်အဲပင်လေအခုကမဟုတ်ဘူးဖောက်ပြန်အခုနဲ့အခုကိုဒီလာရဖောက်ပြန်အခုဒီလာရအဲဖောက်ပြန်လို့ပြင်လေတော့အဲဒီနဲ့အဲအခုနဲ့အခုနဲ့တို့ကမကပ်ဘူးအဲအခုနဲ့တို့ကအောင်ပြင်အခုရရှိတာကိုအခုကသုတ္တရကသစ္စာလဲအခုကလဲအာဒါရေကိုဒါရလဲငါကလေးကဘာမှလဲတာမရှိဘူးဒီလိုအခုကအချင်းကသုတ္တရကပြန်တယ်လို့ပြောရင်လဲဒုက္ခသစ္စာကိုတိုင်းတိုင်းဆက်ဆက်ပြတာဒါကြောင့်လည်းဆိုပါအဲဒုက္ခသစ္စာတိုင်းတိုင်းဆက်ဆက်ပြတဲ့ခါကြတာကျင်းတဲ့အာဒီဒုက္ခကြီးကကျင်းသူငယ်တဲ့ဒီကံကခန္ဓာစုတန်းတဲ့တက္ကိုအပြစ်ပဲခန္ဓာရဇနတက္ကိုအပြစ်ပဲခန္ဓာစင်းတဲ့တက္ကိုအပြစ်ပဲခန္ဓာစင်းတဲ့တက္ကိုအဓိပ္ပာယ်ဆက်ပြီးလဲရမှာပဲဒါကြခန္ဓာစင်းတဲ့တက္ကိုကလည်းဒုက္ခကျဲလဲတာကိုသူလည်းမမသိလို့ကြက်အခုဒီလိုဆိုရင်ငါကဒုက္ခတွေကရှင်နေတဲ့ဝေဘာကျတဲ့တမေရင်ဒီရှင်နေတဲ့ဒီရှင်နေတဲ့ဖြစ်ပြည့်ပြီကအဲဒါဆက်ပြီးရလို့ဒုက္ခဆက်ပြီးလည်းရတယ်ဆိုတာပြောရအောင်အဲ့ဒါငဏ်နဲ့ကျိုးပြီးတာကသက္ကနာအင်းငဏ်နဲ့ကလည်းပြီးလည်းငါကကြည့်လိုက်ပြီးစမ်းခြင်းအင်းဒီကံကလည်းဒုက္ခမှာအချင်းမဆုံးခြင်းလည်းဟုတ်လားတခါကျဘယ်ကြည့်လိုက်ပြီးတော့ဒီကံကလည်းဒုက္ခမှာတော့ဒုက္ခနဲ့လည်းပြီးကြတာနေတာတလဲလဲလည်းငါကကြည့်မရဘူးစမ်းခြင်းသူ့မှာရှိကြတယ်မရှိပြောနေကြလည်းမရှိဒါပဲလို့ပြောချက်နေတော့ဒီလိုကြည့်တခုကဆက်ဆက်ရန်ကြရကြီးကနာမည်တော်လားအဲ့ဒါမျိုးကနာမည်တက်ဒုက္ခသီလနဲ့လည်းပြည်ကံလာတယ်ဘုလိုကြီးကပြောဆိုတာလားပြည်ပင်ကမတောင်းတဲ့အတွေ့ကြီးပါလားဆိုရင်ဒါမျိုးကနာမည်တက်တယ်ဒါကြအဲ့ဒီကနာတဲ့ကဘုလိုနဲ့ဆိုမလဲရရရှင်နေတယ်လို့ဆိုရင်ဒါမျက်မှန်တက်မလဲရရရှင်နေဆိုတာမလဲကနာတဲ့အဲမျိုးကနာတဲ့ဝိရုကတိမျိုးကနာတဲ့လောမီလာကြီးကမြည့်ရသေးတယ်ဆိုတာဝိရုကတိဝိရဏလာကြီးကမလို့ခြင်းတဲ့ဘောပေါ်လာပြီဝိရိကရာတုမလို့ခြင်းတဲ့ဘောကမက်ပဲမက်ပါပဲကွာတဲ့မလို့ခြင်းတာမက်ပါပဲတဲ့တခါဆိုရနော်အဲ့ဒါကိုခါကြည့်ကြမှာအော်ဒါဆိုရင်မက်ပေါ်ရဘောကဒုက္ခဆက်လဲတာမြင်မှရမှာပါလားကျင်းလားမက်ပေါ်ရပဲလဲရပါပါလို့ဒုက္ခဆက်လဲတာမြင်မှကလည်းဒုက္ခဆက်ကိုမလို့ခြင်းမှာဘူးဒုက္ခဆက်ဆိုတာဒီကံကကြီးဒုက္ခဆက်ဒုက္ခကကြီးဟောကောရလာရင်လည်းကြည့်လိုက်ဟောမင်းပြကောင်းတယ်လည်းကြည့်လိုက်ဟောတော့တင်တယ်လည်းကြည့်လိုက်ပြန်ဒါကြည့်ဘူးဒုက္ခဆက်ရာကြည့်မပြတ်လို့ရနေတာလည်းရှိဒါရှိသေးတယ်ဒုက္ခဆက်ရာမပြတ်လို့ကမှသာပါရှိသေးတယ်အဲဒီလိုနင်းနေတဲ့ခါကျတော့ကိုတာကိုသမီးကိုမျိုးစုံလို့ဆိုတာတရားထုတ်တဲ့ခါကလာတော့တရားထုတ်ပြီးဆုံးမခြင်းတရားဓမ္မတွေသူ့ကြည့်တယ်ဒုက္ခဆက်လဲမိမိကြည့်လိုက်မိမိကြည့်တယ်ဒုက္ခဆက်လဲညာတယ်ဒါလည်းမိမိကြည့်လိုက်ပြန်အဲသူ့တကူဆိုလို့ဆုံးမခြင်းကိုကြည့်ပြန်အဲဒီတော့ဒုက္ခဆက်တူလာလားတဲ့ငုံခဲ့ကလည်းမဟုတ်ဘူးစာသူကြည့်လိုက်လို့ရှင်းပြန်တရားဓမ္မတွေကဒုက္ခဒုက္ခတိုင်းတိုင်းဆက်ရပြုနေတာကမဲရတယ်မလို့တာမှတ်တယ်ဒါကြကြကမ္မံကြရတဲ့သူသာရငလေးကနေငါဆက်ဆက်စားထုတ်လိုက်။မထုတ်ရဘူး။အဲဒီသေးတာကမင်းငံလေ။တမောကြ။ဒါမျိုးဒါပြန်။ဒီနေ့မှာတရားရငါတို့။တိရစ္ဆာန်ကမ္မကဒုက္ခဆက်ရဘယ်နှပတ်လဲတော့ဘုန်းကြီးမပြောတာဘူး။ပြောတာကဒုက္ခကြီးပဲ။ဘယ်နှပတ်လဲတော့မယုံမတဲ့နိုင်ဘူးဒီပြင်းလေးလဲငါတရားပြောဘူး။ဝိညာဉ်ရောကရမကပါဝိညာဉ်ကနာဥပါရံစမ်း။ဘရဇတနာဟောဝေဒနာဝေဒနာဆက်ကြမှာဒါကြိုဝိညာဉ်နဲ့ဒီကရတနာကြတာကံဆက်ကြနေဆက်မှာမဆက်ဘူးလားအဲဒါဆက်တာဒီလိုဒီကားလို့ဆက်လို့ပြန်တော့ပါလေဘာသာစာရဘယ်ဆုံးဆုံးဟုတ်လားဘာသာစာရဒုက္ခဆုံးဘာသာစာရဘာဆုံးဆုံးမဂ္ဂဆက်ရဟောဆက်မဂ္ဂဆုံးမှာ
်တော့ဘုရားတရားကိုကြည့်တာဖြစ်လာတယ်ဒုက္ခအင်းပြောလာတယ်အင်းဒုက္ခဆိုဒုက္ခဆုံးတော့ဒုက္ခပါဆိုတော့အင်းဒါဆိုခန္ဓာကိုယ်ကြီးသဘောဆိုရင်ဒီကောင်းကောင်းပေါ်လာတယ်မှန်လားဟုတ်လားအင်းလည်းလည်းပေါ်လာကြပါလေအင်းဒုက္ခပြဒုက္ခပြတော့ဒီဒုက္ခပါဆိုတော့ဒုက္ခငါကိုကြည့်ရတယ်ဒီကောင်းနေတော့ဒီလိုမျိုးမှာတကယ်လည်းပဲဆိုသေးတာဒီလိုမျိုးကြည့်ရင်သာကြည့်လို့ဖြစ်တဲ့ဒုက္ခဒုက္ခကြီးပါဘယ်လိုကြဒီလိုမျိုးကြည့်ရင်သာကြည့်ရမှာပါဆိုရအောင်နောက်ကောင်ဒီလိုမျိုးတကယ်လဲလာတော့ဘာဖြစ်မှာနောက်တကယ်လဲလာကြတော့ဒီနေ့ကမလာနဲ့အာဒီနေ့လည်းကမလာတော့ဒုက္ခတွေပဲအဲနောက်တော့လည်းနေရတယ်အာဒီဖြစ်ပဲဒီလိုအလုပ်တွေပဲမလို့ကြက်တော့လည်းမလို့ပြောတဲ့ကောင်ကရှေ့ကဆွေးမှာတယ်ဒီကောင်ကဆွေးပြီးတော့ဒီလိုမျိုးလည်းနေမှာတော့ဘာလဲကောင်ကတော့နောက်ကလည်းရတာလည်းဝင်ရတာတော့အခုလည်းလည်းမောင်းတာတော့အမရလည်းကောင်ကလည်းမတတ်ပါပါနဲ့တော့ဆိုတိုင်းမဆိုတိုင်းဘာဖြစ်လို့လဲဆိုဒုက္ခဆက်ဆင်းပြီးနေလို့တရားကြဘာဖြစ်နေနောက်ကလည်းပဲရတာလည်းဘာဆက်ယနေ့ရုပ်ဒီကလည်းကောင်အဲ့တော့မရသေးလို့ရအောင်အာမထုတ်တဲ့ပုဂ္ဂိုလ်မရသေးလို့ဆိုရင်ဒီပြည့်လေရတာရတာရှိပါလေဒုက္ခဆက်ပါဆိုတော့တကယ်ဆိုရင်ဒုက္ခဆက်မှာမဟုတ်ပဲဒီပြည့်လေရတာတောင်းလို့ရဆိုတော့ခင်ဗျားတို့ပြီးကံတဏှာတော့လာစရာမလိုတော့ပါလေလေအဲဒါပြန်တရားတော်မှာတပံနေရာလုံးမှာဖြင့်ဒုက္ခဆက်ရကြီးလေနေတာမှတပါဘာမှမရှိပါဘူးတပံနေရာလုံးမှာဖြင့်ဒါကဘုရားပြရတာပဲတကယ်ကျေရဘုရားပြရတာပဲဘယ်လိုမှမသိရဘူးအကျေရတရားဓမ္မကိုသိကြလို့ဒုက္ခဆုံးပြီးကိုငငရတရားသိကြငငရတရားသိစက်ပြီးကြတပည့်ကအဲဒီကျေရကသိကြငါကျေရကပြီးဒီလို့ကဉာဏ်ကမသိဘူးဉာဏ်နဲ့ကတော့ဘယ်ကောင်မှဒုက္ခဆုံးတာတန်းချတဲ့ဉာဏ်ကမရတော့ဘူးမရတော့ဓမ္မတရားသစ္စာအရိယာနဲ့တဏှာဆိုတဲ့ဓမ္မတရားတရားနာကခန္ဓာစိတ်ကိုစောက်လို့ဒုက္ခခန္ဓာကိုစောက်လို့ဘုမနိုင်တဲ့တရားကလာလို့ဒုက္ခတရားသင်္ခါရဒုက္ခဆက်လွန်လို့ဆိုတာသူ့ရဲ့ဉာဏ်နဲ့ဉာဏ်ကလာလို့မလာတော့ဘုရားကပြင်းပြင်းတာပေါ့ဒုက္ခမလဲလဲမကွာအရိယာကဖုံးတော့ငန်းတနာရလေခြင်းသံဃာအထုတ်ဒါကြရအရိယာကပါလေမရအောင်ဖုံးတော့တနာပါပဲတနာပါလေအဲ့ဒါအဲ့ဒီကဒီစိတ်ကိုစိတ်ကြီးတစ်ခုပေါ်လာမှာမော်ရတာစိတ်ပိုက်ဆက်ကြီးမော်လာတာအဲဒီစိတ်ပိုက်ဆက်ကြီးတော်လာတာကတော့သိအောင်ဟောနိုင်လို့ဆရာသိကြံနိုင်တဲ့တရားတော်ကမရှိသေးလို့ရှင်းရှင်းအဝိဇ္ဇာကတနာခင်ဗျားတို့ကမင်းလည်းပါလဲမလိုက်ဘူးလားအဲဝိဇ္ဇာမသိအောင်ဘုန်းကြီးတွေကစိတ်ဝင်ဝင်ပြအောင်သူကလုံကြီးပြလိုက်တနာရတာပြန်လုံနေဆရာလာဟောလောကကံဒီကံမှာမရဘူးတဲ့တာဝန်ဒီကံနဲ့ကံနဲ့ဒါနာဒီကံတွေလို့ဆုတောင်းကြ။အဲတောင်းရလို့ရှိရင်ဒါကြီးပေါ်လာတယ်။ဒုက္ခဆွေးရခံနာရင်းပေါ်လာဦးလား။အဲ့ဒါဒုက္ခဆွေးရခံနာလို့ပေါ်တဲ့နေရာမှာမသိရဘူးတခါကျေဘူး။မသိရလို့ရှိရင်နေရာဒုက္ခနဲ့ကံကလာကြမယ်။အဲနန်းဒီကံလည်းဆိုရင်ဒီကကျေပဲလဲကောင်းပါအဲ့ဒီကကျေပဲကောင်းအောင်နတ်ခံနာဇနာခံနာဒီကအခုလည်းကြည့်ပြတန်းသားတယ်ဆိုပြီးကြလားအဝိဇ္ဇာကဒုက္ခဒုက္ခယူဖုံးတာတဲ့ဝိဇ္ဇာကဖုံးလိုက်ကြတာလေ။ဒါကြောင့်သူဒုက္ခအညာနာလို့ဆိုလိုက်။ဝိဇ္ဇာကခေါ်ကြတယ်။ဒုက္ခဒုက္ခဝိဇ္ဇာနဲ့အညာနာမလို့ကျင်းလိုက်ဆိုတော့သူကလည်းဖုံးလိုက်တော့ဒနာကသူ့ပင်တွေကတတ္တဝိဒနာဆိုတဲ့အကြောင်းနဲ့လူတွေနဲ့ဒနာဖြစ်နေတော့သူကလည်းဝိဇ္ဇာကဖုံးတာတာမသိအောင်ဖုံးတာတော့ဒီပင်တွေကမှသူကလားဒီပင်တွေကမှသူကလားလူကျင်းကြတာပေါ့။လူကျင်းတော့ဒါကဝိဇ္ဇာနဲ့ကံကဒနာဖုံးမှလဲရတာလေ။မလဲရဘူးလားအဲ့ဒါကောင်ကဒီကမလဲရဘူးလေလဲလိုက်ကြခဏကနတ်တဲ့ဒုက္ခဒုက္ခဒုက္ခဆက်ပြီးလဲရတယ်မလဲရဘူးလားဟုတ်ပါတယ်လေနတ်တယ်လေခိုင်းလိုက်တာဆိုရတယ်လဲရာဒုက္ခဆက်နတ်တယ်လေရတယ်ဓမ္မကံကဟောဟောဒါကောင်ကြီးဖြစ်လို့ဒါကမာကြီးဖြစ်ဒေသနာဝိစီစီစီလူဒုက္ခဆက်အလဲတန်လူပဲပြောမလားဒါလဲတန်လူပဲဒါကြောင့်ဘာကုန်ဖြစ်ဒီကကြောလဲခင်ဗျာအမှန်တော့ဘုရားလည်းဆိုရတယ်မာနမကြီးဘုန်းကြီးပြောကြလားရောလက်ကြံရဲစုကဥပါဒ်ကလည်းအဲအပြောရမယ်ဆိုမာနမကြီးနတ်ဒီသတ္တဝါကဘုန်းကြီးက
ဟုတ်လားဇမာနင်းဇမာနင်းကိုဆွေးရအပြောရတာဆိုရင်ငါတို့ရမ်းကြက်ဆင်းနဲ့ကြက်ကြမယ်အမေမညာဇဂနာညာနဲ့ကြွလိုက်တဲ့အခါကျတော့တရားကျောဒုက္ခဆိုပြီးလဲနေကြမှာတော့သူသူဆဲကြကောင်းမှမတွေ့ဘူးတွေ့ရတာအဲ့ဒါဘာလို့လဲအဲ့ဒါလည်းဒုက္ခသူတို့ငါဒီဘဲနဲ့ဝိညာဉ်ဥပါဒနာခါရဝိညာဉ်ဥပါဒနာကံမရှိတာအဲနောက်ပါလိုက်တာဇမာနင်းတတိယဇမာနင်းဒီကင်းကတော့ဒါကစိတ်ချင်းကလည်းဒါကတော့တုံးတာဒါကတော့လည်းလာလို့ရှိတခုတခုပြေတခုတခုပြေတခုတခုပြေဒါလည်းလည်းလာမှာပါပါရှိသေးတယ်ဒါကြောတော့ကအဲဒါကြီးကသမားတွေကသူ့ဒေသမှာသူ့တယ်လို့လဲနေရအောင်အခုလာရတဲ့တက္ကသိုလ်ဆရာမကနာရှိကြတာလဲအခုညာရတာလဲအနာကမကြောက်ကြတာလဲအနာညာရတာလားအဲဒါရမတွေ့နေအာဥဒရာနဲ့နောက်ပြရတော့အဲအရင်ကနဲ့နောက်ပြရတော့ဖြစ်တယ်လာလာတော့ဒုက္ခပဲဖြစ်တဲ့ပုဂ္ဂိုလ်ဟာဖြစ်တဲ့ပုဂ္ဂိုလ်ကလာလာတော့ကဝေဒနာမျိုးနဲ့လာကြတာမယ်ဖြစ်မျိုးနဲ့လာကြတာမယ်ဒုက္ခမျိုးနဲ့လာကြတာမယ်ရုပ်မျိုးနဲ့လာကြတာကအမျိုးသားလာတော့ဖြစ်ရတဲ့ပုဂ္ဂိုလ်ကသုတ္တကပြောတဲ့ခါရတို့ဘာတွေလဲအဲဝေဒနာပြောတဲ့ခါရတို့ကသူတို့လည်းကျန်လာတယ်သုတ္တကဒုက္ခရတို့အဲ့ဒါကြဘုရားကရောဘုပ္ပေရေဒါတော့ဘုရားကဂရမကျင်းကဘုရားဦးအလေရသူ့ပဲသူတို့နဲ့တရားဆရာများကပုဒ်ဥစ္စုဌာနအဲ့နဲ့ညာတော့မှာဒါဘုရားဒုက္ခကဘာဆက်လုံးတာဖြင့်အခုမြစ်တာရဲ့ဒုက္ခမှာပြမာတဲ့ဒုက္ခသိရပြည့်ကြတဲ့ဒုက္ခရဲ့ညာတော့မှာဒီလိုဖြင်းနေလို့ရှိရင်ဒါဒုက္ခဒုက္ခညာဆင်တာမှတ်တူတော့ဘုရားကဒါအထင်းနဲ့ဗျာညာတော့ဒီလိုဖြင်းနေရတယ်အဲဒါအလုံးစုံကိုဆိုတာပါတော့ဒါရုပ်မျိုးကိုပို့သူကလာနေတဲ့ဆိုဆိုတာမဟုတ်ပါဘူးအဲဒါကလည်းဆိုဆိုတာမဟုတ်ပါဘူးဘုဒ္ဓဆရာကဆိုတာကဆိုတယ်သူလဲနေတဲ့အခါဆိုတာမဟုတ်ပါဘူးဉာဏ်နဲ့နှလုံးသွင်းနေတာဉာဏ်နဲ့ဒီဆိုင်နဲ့နှလုံးသွင်းနေတာဆိုတာဒီတိုင်းဆိုရတာဒါကြောင့်ဘုရားရှင်ကဝိဒ္ဓဃာမအရင်ကလဲအဲဂုံကူးလို့ဂုံကောင်းလို့ဂုံဝဲလို့ပေါ့ဗျာနေကြရတာပါတဲ့ဒါကြောင့်အဲ့ဒါကဓမ္မတွေဉာဏ်ဆင်းတဲ့တဘောကြာပါဘယ်လိုခေါ်ရမလဲဒုက္ခကိုယ်ဉာဏ်ကြီးပါလားလို့ခေါ်ရအဲ့ဒါခေါ်နေချင်းဆိုဒုက္ခပုံစံနဲ့ဉာဏ်သိကြဘူးအဲ့ဒီသိကြတဲ့ပုဂ္ဂိုလ်ဒီဒုက္ခကြီးထုတ်တာကိုယ်တော့ဆိုတော့ညာဖက်လာဉာဏ်နဲ့ခေါ်လာတာဒီဒုက္ခဆက်ရပြည့်ရက်ခက်ရက်တာကိုယ်ကလည်းဒုက္ခမြေရဆိုတော့ကြီးကပေါ်လာဒုက္ခမြေရအရိယသစ္စာပေါ်လာဒုက္ခမြေရအရိယသစ္စာဆိုတော့နိဗ္ဗာန်ကိုဆင်းတဲ့ကိုစောက်ကြမှာအခုဒုက္ခဆွဲရမယ်ဒုက္ခနိဗ္ဗာန်ပေါ်မှာလေပေါ်ရင်ညာနဲ့တွေ့မှာလေမတွေ့ဘူးလားအဲလူပြရရနေတယ်လာတော့ဒီနယ်လေတွေ့မှာလေသွားရဘူးလားအဲဒီမှာပထမဆုံးကဒုက္ခဆွဲနေတွေ့ဒီမှာဟုတ်လားဒီမှာလေမဆွဲရဲဆက်ပြန်ကြရလဲနှောင်းပြန်နေတယ်ဆွဲတယ်ဒုက္ခရတာလေတွေ့တယ်ဘာကြောက်ဟာဒုက္ခနဲ့တွေ့တာကဒုက္ခပိုက်ကြတာဒုက္ခရတာတွေ့တာကငြိရတာငတ်မှတ်ကြည့်တာဘာကြောက်ကြားမလားဒါရင်းကိုဒီကံကြောက်ကြတယ်